ရှောင်းကိုတိုင်းနေသားကြီးပစွန်တောင်မျိုးနယ်ပြန်ဆိုင်နေပြည်သူဆက်ဆိုင်ဦးစီးဌာနနဲ့မြို့နယ်အခြေခံဦးစီးဌာနတို့ပူးပေါင်းပြီးရေကြီးလိမ်မှာတင်နာကိုမတ်လ20ရက်နေ့မှာစတင်ကမြို့နယ်ပြန်ဆိုင်နေပြည်သူဆက်ဆိုင်ဦးစီးဌာနရှိလူတို့အခြေပြုဗဟိုဌာနကွန်မြူနတီစင်တာခန်းမာရင်ဒေသပိလျက်ရှိရာမတ်လ20ရက်မိုးလယ်3နာရီကတနင်္လာနေ့မှာအခမ်းအနားကျင်းပကြောင်းသိရပါရယ် ရှေးဦးစွာမြို့နယ်ပြန်ဆိုင်နေပြည်သူဆက်ဆိုင်ဦးစီးဌာနဦးစီးအရာရှိဒေါ်ဟန်စုရင်ကတနင်္လာနေ့အမတ်စကပြောကြားပြီးမြို့နယ်ပညာရေးမှူးဒေါက္ခခေဆန်ကကျေးဇူးတင်စကားနဲ့ကျောင်းသားကျောင်းသူလေးများအားဆုံးမတ်စကပြောကြားကတနင်္လာနေ့ပြဆီယာမမြဖြစ်သောဆီယာမဒေါ်ဝင်းလက်ဖြူနဲ့ဆီယာမဒေါ်စင်ဝေဝေနှင်းတို့အားကာရာဘီလက်ဆောင်များပေးရပါတယ်အဆိုပါတနင်္လာနေ့မြို့နယ်အတွင်းရှိအခြေခံပည